မင်္ဂလာပါညတိခန်းစားရကြတယ်နော်ကျေးဇူးတော်တက်တက်ကြောင့်အခုတော့နှုတ်တော်ထက်လေးတွေအတတူဖတ်ကြဆိုအစိုးရတော်သူတို့ဒီအကြောင်းမရှိဘဲကျွန်ုပ်ကိုငင်းစေကြတော်လေအကျွန်ုပ်စိတ်နှလုံးဒီစကားတော်ကိုကြောက်ရွံ့ပါ၏လက်ရဥစ္စာများကိုတွေ့တဲ့သူဗျာဒိတ်တော်စကားကြောင့်အကျွန်ုပ်ဝမ်းမြောက်ပါ၏မူတာစကားကိုကြားပြီးညွန်ရှာပါ၏တရားတော်ကိုကမြစ်တပတ်ကျမစွာစီရင်တော်မူချက်များကြောင့်ကိုရောကိုတရက်လင်းခုနှစ်ကြိမ်ချီးမွမ်းတပါ၏တရားတော်ကိုနှစ်သက်တော်သူတို့၌ကြီးစွာသောငင်ဝတ်ခြင်းရှိပါ၏သူတို့စိတ်ပျက်စရာအကြောင်းမရှိပါအိုးထောင်ရဖျားကဲတင်တော်မူခြင်းကျေးဇူးကိုအကျွန်ုပ်မျှော်လင့်၍တင်းရတော်တို့ကိုကျင်ပါ၏တည့်တည့်ခံတော်မူချက်တို့ကိုအကျွန်ုပ်ဝိညာဉ်သည်ဆောင်ပါ၏အလွန်နှစ်တပါ၏ကိုယ်တော်ဤဥပရေတရုန်နှင့်တည့်တည့်ခံတော်မူချက်တို့ကိုဆောင်ပါ၏အကျွန်ုပ်အကျင့်ရှိသမျှတို့သည်ရှေ့တော်၌ရှိကြပါ၏ရောက်စီတိုင်းဖြာရှင်ကောင်းကြီးပေးပါစေနော်ကျေးဇူးများတင်နေနောက်ပြန်တွေ့ကြဆုံးဘိုင်ဘိုင်